မင်္ဂလာပါရှင် Facebook ခွဲကဏ္ဍနေကြိုဆိုလိုက်ပါရယ်အခုလက်တော် Facebook ပေါ်မှာလူပြောများနေတဲ့အကြောင်းအရာတွေကတချို့ကိုရွေးချယ်ပြီးတော့တင်ဆက်ပေးသွားမှာဖြစ်ပါရယ်ဒီဖုန်းဆိုင်မှာဈေးရောက်နေတဲ့ဓာတ်ပုံလေးတွေနဲ့ Facebook သုံးဆွဲသူတွေကြားထဲမှာရေပန်းစားလာခဲ့တဲ့ဂျလီဗီဆိုတဲ့ခွေးလေးကမနေ့ကသိဆုံးသွားခဲ့ပါပြီဒီအကြောင်းအရာနဲ့ပတ်သက်ပြီးတော့အကောင့်ပါရှင်ငိမ့်ထက်ကတရိတ်ဆန်ချစ်သူများ group မှာ post တစ်ခုကိုတင်ထားခဲ့ပါရယ်သူရေးသားထားတာကတော့ညဘက်ကလေးကအသက်ရှူတွေတအားကျက်နေတယ်မနေ့ဒီနှာခေါင်းတွေတအားပိတ်နေလို့ဆီးခန့်ကိုခေါ်သွားခဲ့တယ်အဲ့ဒါနဲ့ဆီးခန့်လေရောက်ရောနှာခေါင်းစီးကိုစီးတယ်သူ့ကိုပေါင်ချိန်တယ်အဖျားတိုင်းတယ်ကိုပူကထိတ်ဆုံးရောက်နေတယ်ပြီးတော့အချွဲလေတအားကျက်နေတယ်အဲ့ဒါကြောင့်သူ့ကိုဆေးထိုးပေးတယ်သူကတအားမောနေတယ်ပြီးတော့သူထင်တာကတော့ဒီဆေးထိုးပြီးသွားလို့ရှိရင်ပြန်ပြီးတော့တက်တာလာမယ်လို့ထင်ခဲ့ပေမဲ့နောက်ဆုံးမှာတော့ဒီဂျလီဗီလေးကသေဆုံးသွားခဲ့ပါတယ်ဒီအကြောင်းအရာကိုသူကအရင်ကရေကျိုးမရဖြစ်ပြီးတော့သူတင်ထားခဲ့တာဖြစ်ပါတယ်ဂျလီဗီလေးကိုဘဝကိုကောင်းပါစေဆိုပြီးတော့လည်းရေးသားထားပါသေးတယ်ဒီ post မှာ like ပြုလို့သူက15,000နဲ့ပြန်လည်မျှဝေသူက10,000နီးပါးတိရှိခဲ့တာလည်းဖြစ်ပါတယ်ဒီ post အောက်မှာ Facebook သုံးဆသူတွေကအားလုံးရဲ့အချစ်တော်လေးစိတ်မကောင်းမှုခလေးလေးကောင်းရာဘုံဘဝရောက်ပါစေပြီးတော့ဒီစုမုံကောင်းတွေလည်းတောင်းထားပါသေးတယ်နောက်ထပ်ပြောပြချင်တဲ့အကြောင်းအရာကတော့အကောင့်ပါရှင်မိဆန်တီမင်းညံကဒီခန္ဓာကိုယ်နဲ့ပတ်သက်ပြီးတော့လှောင်ပြောင်ရင်တရားစွဲလို့ရတယ်ဆိုတဲ့အကြောင်းကိုဓာတ်ပုံလေးနဲ့တင်ထားတာပါဒီပုံထဲမှာဆိုရင်ခန္ဓာကိုယ်ကိုကြည့်ပြီးတော့လှောင်ပြောင်ခြင်းကိုပုံမှန်900နဲ့တရားစွဲဆိုနိုင်တယ်ထောင်တန်2နှစ်သို့မဟုတ်ငွေတန်သို့မဟုတ်ပြစ်တန်2ရက်လုံးချမှတ်နိုင်တယ်ဆိုပြီးတော့ရေးသားထားတာဖြစ်ပါတယ်ဒီ post ကိုဆိုရင်တော့ like ပြုလို့သူက3,000ကျော်နဲ့ပြန်လည်မျှဝေသူကလည်း3,000ကျော်ရှိခဲ့တာဖြစ်ပါတယ်နောက်ဆုံးအနေနဲ့ပြောပြချင်တဲ့အကြောင်းအရာကတော့ဒီလဲလန်းဂုံးတရာအောက်ကစကိတ်ကွင်းမှာဈေးရောက်လို့ရတော့မယ်ဆိုတော့ကောလာဟာလာတွေနဲ့ပတ်သက်ပြီးတော့အကောင့်ပါရှင်ထက်ထူးရှန်ကတင်ထားတဲ့ post ပါသူရေးသားထားတာကတော့ကိုထူကိုထ2014ခုနှစ်ကလေးကစေသမာအမှုသမာခိုးဆိုးလူနိုင်တွေနဲ့အတိုက်ခံလုပ်ပြီးတော့အခုလောက်ထိတည့်ရတန့်ရှင်အောင်ကိုတိုင်ချီကျုံသေးကွက်တွေတိုက်ချွတ်ခဲ့ရတယ်လေ့ကျင့်ခံနေတိုင်းဆေးထိုးအပ်တွေကွန်တုံးတွေကိုမယုံမရှာဖဲခဲ့ပြီးတော့လေ့ကျင့်ခဲ့ရတယ်ခိုးဆိုးလူနိုင်တွေကြောင့်ဆုံးရှုံးခဲ့တာတွေချောင်းရိပ်ခံရတာတွေနဲ့ဒီကစားကွက်မှာကျွန်တော်တို့ရဲ့သွေးတွေချွေးတွေနဲ့ရင်းထားခဲ့တယ်မြန်မာနိုင်ငံမှာဒါမှမဟုတ်အင်းကြီးချင်းနိုင်ငံတွေမှာတော့ဒီလိုတရားအောင်နေရာတွေအတွက်အစိုးရကထောက်ပံ့ပေးထားတယ်ကျွန်တော်တို့နိုင်ငံမှာမထောက်ပံ့သေးရင်တော့မဖြတ်စည်းပါနဲ့စကိတ်အားကစားကိုချစ်မြတ်နိုးလို့ဒီလောက်ထိစ조사နေကြတဲ့ကလေးတွေကိုအညွတ်မချိုးပါနဲ့ဆိုပြီးတော့ဓာတ်ပုံနဲ့တကွရေးသားပြီးတော့ဖော်ပြခဲ့တာဖြစ်ပါတယ်အကောင့်ပါရှင်ထက်ထူးရှန်ကတော့ဒီလှဲတဲ့တရားဆောက်ပြီးကလေးကစကိတ်ကွင်းဖြစ်မြအောင်조사ပြီးတော့ပါဝင်ခဲ့သူတအူလည်းဖြစ်ပါတယ်ဒီ post ကိုဆိုရင်တော့ like ပြုလို့သူက1600နဲ့ပြန်လည်မျှဝေသူက800နီးပါးတိရှိခဲ့တာလည်းဖြစ်ပါတယ်ဒီ post အောက်မှာ Facebook သုံးဆသူတွေကကလေးတွေရဲ့အနာဂတ်ပန်းနိုင်ကိုမြေတောင်မြောက်ပေးစေလိုပါတယ်ထောက်ခံပါတယ်ဝန်းရံပါတယ်ဆိုပြီးတော့ Facebook သုံးဆသူအများအပြားကဝန်းရံထားတာတွေကိုလည်းတွေ့မြင်ရပါတယ်ဒီကနေ့အတွက် Facebook တခွေခဏကတော့ဒီလောက်ပါပဲရှင်ကြည့်ရှုအားပေးတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်